အာနာမည်လေးလုံးကိစ္စလာမေးကြရမဟုတ်ပါဘူးကဲတော့ကျွန်တော်လုပ်ဖြစ်မယ်ဆိုရင်တော့ surprise လုပ်ဖြစ်မယ်မဖြစ်ပါဘူးအကုန်လုံးသိမှာပါလားလားရဲပေါ့ဟုတ်ကျွန်တော်ရဲ့ target ကကျွန်တော်ရဲ့ဒါစုကိုအဆင်ပြေအောင်ထားချင်တယ်ဟိုအမြင့်ဆုံးမဟုတ်ရင်တော့အလေလက်တော့သွားစီချင်တာပေါ့အခုချိန်ကြီးကတော့ရုန်းကန်နေရတော့ပေါ့နော်သူကထောက်ပံ့ပေးမယ်တစ်ဖက်ကပေါ့နော်ကိုယ့်ရဲ့ relationship က okay family နဲ့အဆင်ပြေအောင်လုပ်ပေးမယ်ဆိုရင်လည်းကိုယ့်စိတ်ကလက်ခံနိုင်အောင်မှာများသောအဖြစ်ကိုကိုယ်တိုင်အလုံးလုံးလာတဲ့မိမတွေကတိမ်ငယ်စိတ်တော့ရှိမှာပဲကိုကိုယ်တိုင်ဝင်ရှာနိုင်တဲ့မိမတယောက်ကသူများစီကလက်ဖြတ်မတောင်းချင်တာတော့အမှန်ပဲလေနော်အာနာမည်လေးလုံးကိစ္စလာမေးကြရမဟုတ်ပါဘူးအဲ့ဒါလည်းခဏခဏဖြေရှင်းရပါတယ်ကိုမဟုတ်ပါဘူးဘာလို့လဲဆိုတော့ဟိုကျွန်တော်ကများရောဖြစ် relationship ကိစ္စကို public မှာချပြပြီးတာလေးမတူမဝက်ပဲနဲ့ကဲတော့ကျွန်တော်လုပ်ဖြစ်မယ်ဆိုရင်တော့ surprise လုပ်ဖြစ်မယ်မဖြစ်ပါဘူးအကုန်လုံးသိမှာပါလားလားရဲပေါ့ဟုတ်အဲ interview ဖြေတာနေတာပြောတယ်35နောက်ပိုင်း35ဖြစ်ချင်းပြီမှာ36ဖြစ်ချင်းဖြစ်မယ်ပေါ့35ကျတော့နည်းနည်းလေးကျောင်းရည်ကြီးမှတော့ကြီးပါဦးကြီးပါဦးအနုပညာသမားဆိုတော့ကြီးပါအဲ့ဒီပိုင်းဝေဖန်ကြတယ်နည်းနည်းကျတယ်အဲ့လိုလဲစိတ်ထဲမှာမရှိသေးပါဘူးဗမာအဒီကအဲ့လိုမျိုးပေါ့ကျွန်တော်အလုပ်လုပ်ရပါအောင်နော်ကျွန်တော်မိသားစုကိစ္စလည်းရှိသေးတာ哦ကျွန်တော်မိသားစုကိုကျွန်တော်ပြေးလျာလည်းမထားနိုင်သေးဘူးအခုချိန်ထိတော့မအဖေတို့မေတို့ဆိုရင်ဒါလူကြီးပိုင်းရွယ်ရောက်သွားတဲ့အခါကျတော့ဆေးရဖြစ်ဆိုအုံနောက်သေးကြောပောက်ထားလေဆေးအများနဲ့တောက်ရတယ်ဆိုဆိုရင်ပေါ့နော်သူဆေးဖို့တွေတလားအဲ့လိုမျိုးပေါ့နော်အမေဆေးဖို့အဲ့လိုမျိုးပဲအဲ့လိုမျိုးတွေကိုလူလေတိတ်မရှိအောင်ဖြည့်ဆွက်ပေးချင်တာပေါ့နော်အဲ့အပိုင်းကြီးရောရှာလိုက်အဲ့လိုမျိုးလေးပြန်ပြီးတော့ပါလိုက်နဲ့ကောင်းကောင်းကြီးစုမိတယ်လို့မရှိသေးဘူးပေါ့နော်ကိုရီအတွက်ကလေးစူးစမ်းနေစေဆိုတော့အနေဓာတ်တစ်ခုလေးကိုကိုတက်နိုင်တော့ပေါ့အဲ့ဒီ target ကတော့35အထိမှာကိုအနေဓာတ်တစ်ခုလေးအထိကိုစွမ်းဆောင်နိုင်မလားပေါ့နော်အထိစူးစမ်းနိုင်မလားပေါ့ဘာလို့လဲဆိုတော့ကိုကိုရဲ့လှုပ်အားနဲ့ပဲမိဘကိုထောက်ပံ့ချင်တဲ့လူပြဖြစ်တဲ့အတွက်ကြောင့်စူးစမ်းနေရပါပေါ့လောက်ကို focus ထားပါရဲအဓိကကျတော့ကျွန်တော်က relationship ရှိခြင်းမရှိခြင်းနဲ့မဆိုင်ဘူးပေါ့နော်ကျွန်တော်ရဲ့ target ကကျွန်တော်ရဲ့ဒါစုကိုအဆင်ပြေအောင်ထားချင်တယ်ဟိုအမြင့်ဆုံးမဟုတ်ရင်တော့အလေလက်တော့သွားစီချင်တာပေါ့အခုချိန်ကြီးကတော့ရုန်းကန်နေရတော့ပေါ့နော်အဲဒါကြောင့်ဟိုကောင်ကလည်းဘောကပါချက်တဲ့နာပေါ့ပဲမိသားစုကအဲ့လိုမျိုးနည်းနည်းပါတော့အဲ့ကြောင့်လည်းများသောအဖြစ်ရှေ့ပိုင်းနေဆို relationship စဉ်းစားမယ်ဆိုရင်အဲ့ဒီပိုင်းနေကြောင့်မစဉ်းစားပြစ်တာများတယ်ပေါ့နော်မိသားစုကကြတော့ဘလောက်ပဲဖြစ်ဖြစ်တစ်ခါကျရင်အိမ်နဲ့အဆင်မပြေခိုက်တဲ့နေရှိရလေအကြရင်အကုန်လွတ်ချပြီးထပ်ပြေးသွားချင်တဲ့အစိမ့်ရှိရဲ့ဒါတော်တော်များများမှရှိနိုင်မယ်ချင်တယ်များသောအဖြစ်အဲ့လိုမျိုးပေါ့နော်တစ်ခါကျရင်ငါတကူပေါင်းဆန်လိုက်ချင်လိုက်တာအဲ့လိုခါကျရင်ကိုပေးဆက်ထားရသလောက်ပေါ့နော်ဒီခါကျရင်အဲ့လိုမျိုးစိတ်အဆင်မပြေတာရှိရခါကျရင်ခဏခဏဖြစ်တယ်ဒါမှဘလို့မှအဆင်မပြေဘူးခါကျရင်အဲ့လိုခေါင်းဆောင်တွေ့ရပေါ့နော်တော်ပြီးစိတ်ရှုပ်တယ်ယောက်ျားယူပြီးတော့သွားတော့မယ်ဒီကတတ်မလုံနိုင်ဘူးဘာလို့လဲဆိုတော့မိသားစုကိုတန်ရုံစီကြီးရတယ်မှာပါလိုက်မယ်အပေါ်ရနာအဲ့လိုဖာတိဖာတာနေရတယ်မှာလည်းပါတယ်ဒါမှတကယ်ကျရင်အိမ်မှာဆိုနေနေပြောခံရဆိုလို့ရှင်ပေါ့နော်လို့အရင်ဖာတိဖာတာဆန်နေတည်ရမလားတိတ်မနှွေးထွေးဘူးပေါ့နော်အဲ့လိုသူမြင်ကြရည်လည်းရှိရပေါ့အဲ့လိုဒါမှဟိုအလုံများသွားလို့ပါအလုံများရခါကျရင်နည်းနည်းပေါ့နော်တိတ်ဂူးဆိုင်မှုအားတွေညော့တာပေါ့အဲ့ကျရခါကျတော့တကယ်တမ်းကျရင်တော့အဲ့လိုမျိုးဆွတ်လွတ်တာတွေပါပြီးတော့မလုံနိုင်ပေါ့နော်ဆွတ်လွတ်တာဆိုတာကအဲ့လိုတကူကောင်းဆန်သွားတဲ့အရာတွေလုံးနိုင်ခုချိန်ကြီးအေဟိုရသမျှအနုပညာကြီးအတုံးပဲပေါ့နော်အိမ်ကအခုအရင်အားကိုးလားအကွေကမှပါတာပေါ့နော်ဟိုဘာပဲပြောလေဟိုအခုချိန်ပါကိုအိမ်ရဲ့လူကြီးကြောင့်အမေလည်းအခုတော့သူလုံနေပါတယ်ဒီမြေရောင်းဝယ်လေးပေါ့နော်အဲ့လိုလေးတော့သူ try နေတယ်ဒါဆိုရင်ကိုစိတ်အေးရပါတော့အဓိကမလုံနိုင်မလဲပေါ့အဖေကတော့ဘာမှမလုံနိုင်တော့သူခန္ဓာကိုယ်တချမ်းတော့သူလမ်းလျှောက်ရင်ကောင်းကောင်းဟန်ချက်မညီဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ခါကျတော့အဖေကတော့သူဘာမှမလုံနိုင်တော့ပေါ့တခုခုဆိုရင်သူလေးဖြန်းထားရဲဆိုရဲအကြောင်းပြချက်လေးနဲ့ပဲဘာမှလည်းမလုံနိုင်တော့ပေါ့နော်အဖေကို AC ပဲထားဒီတိုင်းလေးပဲဟိုကိုယ်ရရှိရပေါ့နော်အဲ့လိုမျိုးအမေကကျတော့အလုပ်မရှိရင်လည်းနေတက်တဲ့မှာပါတဲ့ခါကျတော့ဟိုကလုံမယ်ဒီကလုံမယ်အဲ့လိုတော့ရှောက်တွေးနေရပေါ့နော်ခရီးတွေထွက်နေရတဲ့သူအဲ့လိုမျိုးပေါ့အဲ့တော့မိသားစုရဲ့တောက်ထိုင်တစ်ခုလို့ဖြစ်နေတော့အိမ်တော်ပြုတ်ကိုလည်းနှောင့်နေနေရအဲ့လိုလည်းပါမယ်ထင်တယ်ပေါ့နော်တကယ်လို့များဟိုအဆင်ပြေနေရကိုနောက်လဲကြည့်စရာမလိုတဲ့အဲ့လို family ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါချင်းနေတစ်ခုပြောင်းလဲသွားမယ်ထင်တယ်ကျွန်တော်အများရန်တွေ့ရတာတစ်ခုရှိရပေါ့ဥမာထားပါတော့ကိုကဟို
အိမ်ောင်တစ်ခုမပြုခင်မှာကိုယ့်ရဲ့ဒီပေါ့နော်personal အရာကိုပြီးပါတရားရခိုင်တော့အနိုင်ကျင်အနိုင်မြဲ60ရာခိုင်တော့အနိုင်ကျင်အနိုင်မြဲပေါ့ဒါပေမဲ့ကျွန်တော်တို့က partner ရှိလာပြီဆိုရင်ကျွန်တော်တို့ကဘာပဲပြောသူပတ်စံဒီလေကျွန်တော်တို့တည်ဆောက်မဲ့ family အတွက်ကိုပတ်စံဒီလေကျွန်တော်တို့တည်ဆောက်မဲ့ family အတွက်အဲ့ဒါပေါ်မှာကိုယ့်ရဲ့ partner okay ကိုယ့်ဟာကိုယ့်ရဲ့ဟိုဒီပေါ့နော်ရတဲ့ဝင်ဝင်ကိုကိုမိသားစုအပြည့်အဝထောက်ပါဆိုပြီးတော့ chance ပေးရင်တော့ကျွန်တော်တို့ဒီအိမ်အောင်ကြတဲ့အချိန်မှာတခြားအလုပ်ကခိုင်ခိုင်မာမာရှိအောင်မှာကျွန်တော်တို့နှုတ်ပညာလုပ်ကလည်းအိမ်အောင်ကြပြီးဘာတွေပြောင်းလဲသွားမလဲမသိနိုင်ဘူးလေဥမာထားလိုက်ပါတော့အိမ်အောင်မှုတစ်ခုရဲ့တာဝန်ကိုတိဆောက်သွားရင်ကျွန်တော်တို့ဒီအနုပညာဘက်မှာလက်ဟင်မာရှိလာနိုင်တယ်အကျရင်ကိုရဲ့ဝင်ဝင်ဆိုတာလည်းဟိုသူ chance ပေးတာလို့ကိုရဲ့ဝင်ဝင်ဆိုတာလည်းရှိချင်မှရှိတော့မှာလေအကျရင်ကိုမိသားစုတွေလက်ဟာမှုဖြစ်လာမယ်အဲ့တော့မှ तू ကထောက်ပံ့ပေးမယ်တစ်ဖက်ကပေါ့နော်ကိုရဲ့ relationship က okay family လည်းအဆင်ပြေအောင်လုပ်ပေးမယ်ဆိုရင်လည်းကိုစိတ်ကလက်ခံနိုင်အောင်မှာများတော့အဖြစ်ကိုကိုရိုင်းအလုံးလောက်လာတဲ့မိမာတွေကတင်ငယ်စိတ်တော့ရှိမှာပဲကိုကိုရိုင်းဝင်ဝင်ရှာနိုင်တဲ့မိမာတယောက်ကတမားစီကလက်ဖြတ်မတောင်းချင်တာတော့အမှန်ပဲလေနော်အဲ့တော့ဟိုသူလုတ်ပေးတာရဲ့ဘာတွေကကိုအတွက်ကိုလက်ခံလို့ရတယ်ကို family ကြတော့ကိုအင်အားကိုရဲ့အဆန်းစားနဲ့ပဲလုတ်ပေးချင်တာပေါ့နော်အဲ့မှနာလေးရောရှိရပါတော့ဟုတ်ကဲ့ပါမင်းမျိုးပေါ့နော်ဒါအပိလာရဲ့ပြိသက်ကြီးပေါ့နော်အပိရကျွန်းနဲ့တိရစ္ဆာန်ကောင်းတယောက်ဖြစ်အောင်အမြဲတမ်းကြိုးစားနေပါတယ်လို့ဒါမင်းမျိုးရဲ့ဇက်ကားရေးဆိုလို့ရှိရင်လည်းပြိသက်ကြီးပေါ့နော်စိတ်ညစ်မှုတွေရဲ့တည်တင်ကားကိုပြပြဆရာဖြစ်တဲ့ဆိုရင်မင်းမျိုးရဲ့ကြီးနေပါတယ်လို့အပိရတဲ့လည်းကြီးစပြားနေပါတယ်ရှင်